your stay in Brooklyn Milk. And that is a meditation center, Nai Kwanja Ato, Shum Na Shubwa Achumya Deyado. Tidhyaro Mohomi Manami Deya Baishim Jidho Mure, Meswabhya Shinkrumi Ma Karuna Go Pinya Go Pru Ayum Piyo Miro, Shikho Jinko Jayao, Atum Pajakuno Yima Mila Uchi Jaya. Karuna Dila Hareyam Pinya Pesoda Vida Mohatama Tanaramara Loga Garam Wande Tukida Gati Vimokta Etena Tesa Vizena Tukida Hondu Banino Karuna Dila Hareyam Pinya Pesoda Vida Mohatama Tanaramara Loga Garam Wande Tukida Gati Vimokta Idena tesa vizena tukida undu banino. Karuna dila hareyam ma karuna romya duenda be lada puilya imya sibe. Jilendo shwe singalung nole jiyomwa be tando. Pinya pisoda vieta moha damman. Aradaman ya pinya di udo simi yao pye. Awisa di udo may mongo pe jauto mu bi tando. Tanaramara loka garam luna piyama tadawa alam do'i. Nyoyong ukhai limya biuraito siyata sulem jidongwa bitandong. Tugadang sakha chaukong luna itonle nakong goda juji yagu. Kong swamandui suromu dhamma bitandong. Kadiwi maudang dewa marukta nireyane pitadresa. Laya shi ngātāno griro māle tūdhmeken loto mūbhi thāno. Bhautam tisa lepa miyate yāgu piyata dhinen dhime bheta phyāsyam guro miyagu. Aham bhyāra bhītādi. Tādaram lemya jinyo yodheyen shi dhīm chīvī. Tihi lāo yansari nukdān shīya shunji mano tumbha no dvāra rūpchen. Onde wandami amyadunga biyam guayit shantase yang sumon dongye ukaunyulio leso moga shiko grobhai shimeyang. Itena desa vesena ito noudam poto miyayit omanwa suyato usimingla banama desa ngayang. Panino miyala tangtang luna biyama tadawa bangdo di. Tukhita kusailanga sambhama do liyanga du chandaro munayin yakundi hundu vijyambhase gundadi. Nidokha sa dukha khatayin chobyaunyayin yakundi li hundu vijyambhase gundadi. Nibhaya sa bibhaya gen imyayin shi yakundi li hundu vijyambhase gundadi. Nidokha sa dukha byaugen chanayin shi yakundi li hundu vijyambhase gundadi. Kondu yaku suwa to tisa zakane kuduwa to mita da shingwa jok. Achi madya kuzi gu nga chito mu ya bazi gung nadi. Tadu, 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 tadu. Alumbe, tatam tata ni thari ni thami na jajam. Tinyari padaya na yam. เดี๋ยวให้มีอะไรมั้งดิมีอะไรไม่ได้นั่นมาเลยสุดท้ายนั่นตายมีอะไรเหี้ยหงเลยเดี๋ยวมีอะไรน้าหงเลยโอ้โหพ่อหนูช่วยยันตาหน้าไปเสียรบยายยิ่งปฐมาช่วยยันตาหน้าไปเสียรบยายยิ่งไม่ยากนั่นตายมีอะไรเหี้ยหงเลยน้ำเดี๋ยวมีอะไรน้าหงเลยโอ้โหพ่อหนูบอกมาจ่อไอ้ อากูปัตยานามาเลยเนี่ยยุคนั้นชุบว่าชุบมียาชุบนั้นชุบว่าชุบมียาที่ที่อันนั้นสิงห์เราคุยดูชุบที่อันยุคชุบกันเดียร์นั้นชุบกันเดียร์ได้ไม่ใช่หรอที่เป็นอันเดียร์ลีบาชีไอ้ลีบาชีมันกายาดูปัตนาตรีบัตนาประมาณนี้ที่กายาดูปัตนาที่ว่ายุคดีกว่าชุบละเอ้ยเวรนาดูปัตนาตรีบัตนาเวรนาข้าจะมุดบ่อย Tak nanti ya, namu sulit. Wira nanti ya. Nasi dah lupa tanah tiba.
สิกุชุดาเนนันเตยาธรรมนุปัตตนาตริปรังจารอปอยาปอยายุคตะบงปอยาปอยานันตะบงนี่ยุคนั้นปองชุเอ้อยุคนั้นก็ด้วยรู้วิปัตตนาเตยาสรายุคนั้นก็ด้วยรู้ชัชชุยาไม่ใช่ยุคนี้ลักษณะมีองค์จีอ่ะยุคเทศน์ยุคชุเนนันเทศน์ยังนั้นชุที่ยุคนั้นตะบงก็ด้วยรู้อกองเทปูตระอะยองตุยตัวชุนี่เนาะเอ้อดาลั้นเซ็งก็มานี่แต่ตะมู ဒီကံဝါရတုကောတာလမ်းဆယ်မှာယူရမယ်။ကိုယ်ယုံနေရှိပါအချုပ်များပဲ။ဘယ်လိုအချုပ်များလဲဆိုတာကတော့ကိုယ်တို့ခေါ်ရင်းနိုင်တဲ့ပုံပေါက်လာနေမယ်။အဲဒီဘုန်းကြီးတို့မြတ်စွာဘုရားလက်ထက်တော်ကာရမှာဟိုတောင်းထင်မျိုးကဗြဟ္မဏဝါရအယူရှိတယ်။ပုံတိုင်းစီးမောင်းလာနေရော။ဗြဟ္မဏဝါရဆိုတာကအခုမနက်ကလည်းဘုန်းကြီးပြောခဲ့ပါတယ်။ဘုရားမုပ္ပင်ကလေးကပေါ်နေတဲ့ဝါရ။ဟိန္ဒူဝါရပေါ့။ ဟိန္ဒူဝင်အစ္စလာမ်ရဲ့ဗုဒ္ဓရဲ့ခရစ်ယာန်ဘာသာရေးလေးပါးသာရှိကမ္ဘာမှာအဲ့ဘာသာရေးလေးပါးတော့ဟိန္ဒူဘာသာကအရင်ဆုံးပေါ်လာတာပဲဟိန္ဒူဘာသာပေါ်ပြီးမှတော့ဘုရားဟိန္ဒူဘာသာကတော့ဗြဟ္မဏဘာသာပေါ့ဘုရားမဟုတ်ခင်ကဗြဟ္မာကိုယ်ဝေတဲ့ဝါသာရှိနေရတယ်သူတွေကအကြောက်တရားရှိတယ်များသောအားဖြင့်ကိုယ်ပွင့်မှုဆိုတာအကြောက်တရားတွေကြောင့်ကိုယ်ဝေနေကြဘုရားဘုရ
ဟုတ်ပါဘူးနော်အဲ့အချုပ်တရားဆိုဟိုဟိုနာမှုသိမှုတွေကြောက်တယ်လေဒီဒုက္ခတွေကြောက်တယ်ဒုက္ခလို့ပေါ်တာကိုယ်ဝေချာအင်းနဲ့ကဘုရားပွင့်နေတဲ့အဲ့ဒီပဲတို့ရမိပြီရေပြီလေပြီတွေ့ကြကျွန်တော်ယောဂဘီတွေ့ကြအဲ့လိုတွေ့ကြတဲ့ခါလေးငါတို့ဘုရုအားထားမလဲဘုရုကိုယ်ပဲကြမလဲလို့ဖြစ်ပါစဉ်းစားနေစဉ်းစားနေတယ်တချို့ကလေတော်လေးရှိခိုးတောင်းလေးရှိခိုးဟောဒီမှာတကူကြီးတဲ့နေရှိလ
ไอ้ตัวไอ้ตัวเปญมามีกุ๋ยจะมั้ยสุดไอ้กุ๋ยลาจักไอ้กุ๋ยลาจักรายอสินสัตว์ไอ้ตัวเดี่ยวติเดี่ยวตัวคนเนี่ยเปียญาณีไปแล้วอสินสัตว์กุ๋ยเนี่ยปกติเราทําปัญหาว่าล่ะรู้ขอสุดาจักไอ้แล้วที่ตาวติเมืองมาได้พญาไม่อยากแค่ไหนก็ดีเปญมนาวาระกุ๋ยนี่ยาปุญญะสินิมานะเนี่ยเนี่ยเราจะไปอยู่พญาสิงห์กรมเนี่ยปั่นหนูล่ะเองพญาสิงห์กรมเนี่ยเตียรี่ฮ้อล่ะ ไอ้ตัวดีเมืองมูดาเลยกูเป็นมูดีโตเลยมากันหลายชาติที่ปูนัยสิ่งมองเนี่ยในอย่างเลยไปตุลกันว่าไอ้หมาพุทธบาลมันผิดดีกูเปียมนาวาระถ้ามันสิกองมันสิแต่ช่วงบาดานามันดูแลสิกองสิเลยเปียสิแต่ปูนัยอย่างตุลกิจเนี่ยบาสิเลยสิตุกันลูกมันปูหลานลูกเชนตุสานิสังกันลูกมันปูหลานลูกพี่มาตัวสานิ ไอ้เนาะพอเมียซาดูเจนเลยสิได้กันสิซาบีมาดูไว้สิน่ะญาติว่าเลยนั่นนี่นบีรอตะเนตะเนกูเลยตัวเลเป็นชินปุญญาจิกูเลยมียาลิชินี่เออโมจาโลปิโซรอมเลยสิอู้กูเปียมาเลทุงอีสิอินดาอู้กูเปียมาอยู่กูกิเนี่ยโอ้เลทุงเปบียงเปบีเนี่ยเนาะโหเลมาปิโอรีบาดิเจียบีสิไอ้ฉิมันน่ะกะอะลูอู้กูเปียสุเลย เออนาวสบายดีจีบีส่วนใหญ่จะเข้ามาเลยประมาณสักยี่เดือนนี้มาอู้เปลี่ยนมาสุดเองสบายดีโคโรนาตัวมีส่วนเลยนะอู้เปลี่ยนมาสุดไปดีไอ้อู้เปลี่ยนลูกว่ามาอุ่นใจนะเออจีบีเดี๋ยวดีโคโรนาตัวมีรสสันนิจจ์ตัวไปสันนิจจ์ตัวทำไมอู้เปลี่ยนมาดีสังวชสามีตัวมีปัจจุบันตัวจีมาเลยอู้เปลี่ยนมาสุดลูกเข้ามาดูจีนได้วาดนาละบ้านละลูกจะกับวาดนาสุดละ แต่บัวตันนาสสันไดเดนเขาเนี่ยวานาเลยบัวตันนาสสันไดเดนมะกงเนี่ยวานาเลยบัวตันนาสสันไดเดนถ้าคุณเสียใจวานาก็ยากแต่ว่าคุณยิ่งคุ้มวิธีเนี่ยตามมีดีมาเราเนี่ยเที่ยวนี้เราไม่ดูวานาคุณยิ่งคุ้มมองมาชิ้นไม่ดูนี่ยังแต่ที่กำปั้นเราคุณยิ่งไม่ดูนี่ยังไอ้ตัวที่เราเลี้ยงคุณยิ่งมองไปสุดบ้างน้องน้องวานาบ้างกองนี้ป่าห้องลูกกอง ตะกุเรงกันมะก้องเนี่ยวานาในลิจิบิรจูซาบิรกว่าบลูกะวานานาบานิบาเนี่ยทํามะก้องสอนติจูซาจูดาบิรถ้าช่องเจนวาครับก้องเนี่ยวานาในทางถ้าก้องเนี่ยอลูนี่สิมันลึกชิมันจะจูซาบิรถวาเนาะหนองบ่อะก้องนี่ปองบ่อืมไอ้ชูได้ยังไงบ่เอ้บ่ได้หาได้ล่ะสอดาเว้ยดีอยู่แจ่นน่ะจ้ะบาดิตุปิยะมะเลย
ပါရတုမလိုပဲနဲ့ပို့နေတယ်ဒါလေးပြီးဥဒီပုံနိုင်ကောင်းတော့ဝါသနာရပန်းပါလားအဲ့တော့တနေ့ကိုသူလေယံလုံငန်းအစကနေပြီးတော့ဆုံးတိုင်ငါးချိန်ငါးချိန်ကဥပြန်ပြန်လုပ်နေအဲ့ဒါမှာအရက်ချက်ကဒုက္ခလုံလားပိစက်ကတာရကပုံလားတဲ့ပိစက်အကပိစက်ဆိုတာငါးခုအကကဥပြန်ပြန်တနေ့တနေ့ကိုငါးချိန်ငါးချိန်ဥပြန်ပြန်လုပ်နေတဲ့ပုံလားလို့ဒီပေရ ไอ้ตัวที่ปุญญาญีอ่ะตัวอติภพก็อาจารย์ญาติใช่ไอ้ตัวบ่อยู่เมษวรเสียชินกูเนี่ยฮะมันน่ะจะจริงญาติจริงชุดไถ่เนี่ยดูดีกว่าจริงปรุวจีอ่ะชุดไถ่ก็ปกติชุดไถ่ก็บ่รู้ดูนะครับพี่เราก็ครับจุดไถ่เนี่ยดูซะมัญญังปุญญาญาติไปดูอยู่นะ โยคีรูปาละดิว่ามัญญปุญญาญาไปเลยจุไถ่ได้มัญญปุญญาไม่อยากรู้สงสัยนะไม่จุไถ่ดูก็โยคีรูปโดนนี่จุไถ่ไม่ลงดิว่าก็ช่วยไปเลยเมียนเนาะกว่าเราบาจิเราเตยจุมาหมดเนาะกูเอาจุละเออจุไถ่เนี่ยตัดตัวจิไอ้จุไถ่เนี่ยตัดตัวสุราก็เบี้ยละเนี่ยไม่จุไถ่จะบัวนี่ล่ะครับ มันจุดได้เนี่ยปกวานี่มีอกุจิตตุมาอติญญานี่ยินตาวามาตถาวริยะตริตมาริปัญญานี่ยินตาวามาจุดได้ในตัวเดียวมาโหฮะอึดจุมาบ่ดิแต่แม่นี่ได้มั้ยคือน้องได้จุมาบ่ตะกุริยะนั้นจุซาปันตันจิตตัวมั้ยสิน้องจุดได้ในตัวเดียวมาตะกุริยะนั้นจุซาปันตันจิตตัวมั้ยสิน้องจุดได้ในตัวเดียวมาตะกุริยะนั้นจุซาปันตันจิตตัวมั้ยสิน้องจุดได้ในตัวเดียวมาตะกุริยะนั้นจุซาปันตันจิตตัวมั้ยสิน้องจุดได้ในตัวเดียวมาตะกุริยะนั้นจุซาปันตันจิตตัวมั้ยสิน้องจุดได้
อัจจิโตอัฏฐปันอยู่นี่นิพพานยอกอัจจิโตอัฏฐปันอัจจิโตอัฏฐปันนะอัตติโตอัฏฐปันนั้นไม่มีสิอ่ะยกโดไปแท้ป่ะอัจจิอัจจิเลยครับเฮ้อืมเพียงอัจจิโตอัฏฐปันชื่อได้รู้จริงนะธรรมขณะนี้เนี่ยมันยังปุญญะยามเอาอัจจิโตอัฏฐปันชื่อนี้โหสิบ่รู้อ่ะเลยสรุปว่าโหบัวเหมียวสอนน่ะฐานะอยู่เลยก็มั้ย นิพพานကိုတကယ်လူချင်းမပြုတ်လားနိဗ္ဗာန်ကိုလည်းတကယ်ဒါနိဒါနကုသိုလ်ရောက်နိဗ္ဗာန်ကုသိုလ်တွေတုခ္ခာကြီးနဲ့နိဗ္ဗာန်ကိုရပါလိမ့်တကယ်လူချင်းမိဒါနပြုတ်အဲ့ဒါနအာဇီတော်ထောက်ပါမယ်တော့တိလဆောက်နေတဲ့ဒီလိုပဲဒီတိလကြောင့်ပုံနာတိတုခ္ခာကြီးနဲ့နိဗ္ဗာန်ကိုရပါလိမ့်နိဗ္ဗာန်ကိုတကယ်လူချင်းမိတိလဆောက်ရင်အဲ့ဒီလားအာဇီတော်ထောက်ပါမယ်နောက်ဆုံးကုမ္မပြောမယ်ကဘ
kudu mandamya di da tchinya aji do taw ma be kwa ni da mulo so so yogi lo ni paw takay lo chan lo lo no aji wa ma aku ni lo yin ain ya ma lo yin mu so lo na a be kwa na takay lo chin lo shin aji do taw ma be kwa ai aji do a taw ban shi de pauk lo myet so na ya ji ya ma na de chin nya de chin မနက်စောစောကြည့်ပြီးဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကစัจ ညာမျက်စိနဲ့ကြည့်ဘာညာလဲဆိုအိန္ဒြိယပရောပရိယတိညာအတ္တယာနုတ္တယာညာအိန္ဒြိယပရောပရိယတိညာဆိုတာကတိတ္တဝါကတရားဝရိယသတိတမာရီပညာကိုတဲ့အိန္ဒြိယလေးနှုတ်နေလားရှင့်နေလားဆိုတာသိအောင်ကြည့်တဲ့ညာကိုဒါအိန္ဒြိယပရောပရိယတိညာကိုခေါ်တယ်အတ္တယာနုတ္တယာညာဆိုတာသူ့ရဲ့ဝါဒနာစိတ်ကဘယ်လိုလဲဆိုတာသိအောင်ကြည့်တဲ့ညာအဲ့ညာနဘာနဲ့ဘုရားရှင်ကမှကြည့်တာ အဲ့ဒီအချိန်မှာကျွတ်တဲ့တဲ့သူဆိုရင်ဘုရားရှင်ကိုညံလို့လည်းမပေါ်လာဘူး။အခုလေတခုတော့နက်နက်ခင်ကလည်းမျက်စောပြန်ကကြည့်တယ်။ကျွတ်တဲ့ရင်တော်ကြည့်မယ်။ဘယ်အချိန်မှကြည့်တဲ့လဲဆိုတော့ဘုရားရှင်နက်နက်စောကြည့်ပြီးဆိုရင်မိုးတောင်ရံပိုင်းပေါ့။အဲ့မနက်၄နာရီကျွတ်တော့ကနေတော့ချိန်တွေပေါ့အချိန်တော့ကြည့်။
ကြီးတဲ့အခါကျတော့ဘုရားရှိခိုးမဲ့ညံတော်ထဲမှာဒီပုံနာကြီးဇနီးမောင်နှံတယောက်တော့ပို့လာဟိုကပေးဆက်ကတိုင်ကပုံနာကြီးဇနီးမောင်နှံအတိတ်ကအကြောင်းရှိတယ်အာကြီးတော်ထောက်ပံ့ရှိတယ်ငါဘုရားရှိခိုးမဲ့ကြွက်ရောက်ပြီးတော့တရားဟောမယ်ဆိုရင်ပုံနာကြီးရောပုံလေးမှာနှစ်ယောက်လုံးအနာခံဖြစ်သွားမှာဟဲ့ဘာဖြစ်သွားမှာအနာရဖြစ်သွားအတိတ်ကအာကြီးတော်ထောက်ပံ့ရှိတယ်အဲ့ဒါကြောင့်မြတ်စွာဘုရားကတောက်တိလို့ဆုံးမှန်ကြွရင်အချင်းတန်းတဲ့ခါနဲ့မေတ္တာကြီးပွားပြီးတော့ကြွတယ်။ဒီပုံနိုင်ဇနီးမောင်နဲ့အိမ်ကိုကြွလာတယ်။ဘုရားဘာလို့ကြွရလဲ။ဟောဒီပုံနိုင်ဇနီးမောင်ကကျွတ်တိုက်တယ်။အာကြီးတော်ထောက်မှရှိလို့ကြွတယ်။ဒါဆိုရင်ယခုလူစင်နာမှာဟောဘုရားရှင်ကိုလည်းများကကိုယ်လည်းကြွလာတယ်။ပုံနိုင်ရတော့ပဲနာကပုံလေးမှရတော့ပဲဘယ်သူမှမပိတ်ဘုရားကြွတယ်။ကို့မှာအာကြီးတော်ထောက်မှရှိနေဘုရားကတော့ကိုယ်လည်းကြွတယ်ဒါသဘောပေါက်တာ။ကိုမအောင်သေးရင်တော့ပြန်လဲကြွမှာမဟုတ်ဘူး။နော်။ဒီအရာအကြီးရောတော့မှရှိဖို့ရေးကြီးတယ်။ဒါအဲတချို့ပေါ်တယ်။ပရိမရိယမြတ်စွာဘုရားဝင်ဦးဖြစ်တဲ့တရားနာပြီးတော့ဘာဖြစ်ရမလို့ညာဖြစ်ရမလို့တောင်းနေ။မမတော့တောင်းကြတော့မလို့။အခုကြီးပုံတိုင်းစည်းမောင်းတော့သူ့ကနေတာ။ဘုရားရှိမှန်းတော့သူဘုရားတရှိတော်တော့သိတော်ပြီးတော့ဘုရားတရင်တော့ကြားတာ။ဒါမှမဟုတ်သူ့ဘုရားဘာသာမဟုတ်ဘူး။တိုင်းမဲ့ဖျားကပါလေ။ဟိုချွတ်တိုက်တယ်သူလေကြွ။ဘာကြောင့်လဲ။ချွတ်တိုက်တယ်ဆိုရင်ကွာဒီအနာဂတ်တည်သွားလို့ရှိရင်ကွာကာမတုပ်ကာမဘုံမှာလုံးဝအဆက်ပြတ်သွားတယ်။ကာမဘုံမှာဆက်ပြတ်ပြန်သွားတယ်။အဘိမတေဝရှင်ဘိမဘုံကနေတစင်တက်ပြီးတော့ကိတာကုန်ကံနေကောင်းမဆန်တော့။တပ္ပသားရဲ့ကောင်းကျိုးချမ်းသာကိုဒီလိုမြင်တာ။တပ္ပသားရဲ့ကောင်းကျိုးကိုလိုလားလေ။လူနာရဲ့အတွက်ကြောင့်ဘုရားရှင်ကိုယ်တိုင်ကြွလာတော့။ဟိုသူများရဲ့ကောင်းကျိုးကိုလူနာတဲ့ကတည်းကမေတ္တာပဲ။မေတ္တာဆိုတာအဲ့ဒါပဲ။တပည့်သားရဲ့ကောင်းကျိုးကိုလူနာတဲ့သဘောဒါမေတ္တာ။အာကျမ္မာပါဠိချမ်းသာပါဠိဆိုတော့ဘုရားတခါစိတ်ထဲကနေမကျေနပ်ဘူးဆိုရင်မေတ္တာမဟုတ်ဘူး။အဘရလို့ချင်တယ်။အဲ့တော့မေတ္တာပဲလို့သူကတကယ်လူနာကောင်းကျိုး။အေးဒီပုံတိုင်းရှိမှာဘုရားတကယ်လူမကြွဘူးဆိုရင်ဘုရားမကြွရရင်တို့ဘာညာပုံညာရမှာမဟုတ်ဘာညာပုံညာမြတ်သံဃာမှာကျင်လေရအောင်လေအိုနာဒီဒုက္ခကြီးကျွတ်ရအောင်လေတပ္ပသားရဲ့ဒုက္ခကြီးကိုမကြည့်ရတာတပ္ပသားဒုက္ခကြီးကလွတ်မြောက်စေရတာဒါကရုဏာပဲမေတ္တာတရားကရုဏာတရားအေးအဲ့လိုမြတ်စွာဘုရားရဲ့အကြောင်းညာလေးကိုတို့နှလုံးသွင်းဆင်ရင်နေတာဒီတပ္ပုဒ္ဒါနုသိပဲဘုရားကုန်တော်ကြီးအေးဟိုဘုရားတို့ဒီဘုရားကုံတော်တို့ဆင်ရ။အာဘုရားရွှေရှိတဲ့ဘုရားမရှိခုမဲ။အာဘာဘုရားမရှိခုမဲ။ဒါတော့ဘုရားတို့ဒီပုတ်သေးဘူး။ဘုရားရွှေကုံတော်မရောက်ဘူး။ကုံတော်ကိုစိတ်ရောမှာ။ဒါဘုရားတို့ဒီဘာဝနာဆရာဖြစ်လာ။ဒါဘုရားကိုကြည်သက်ကိုကြည်ကုံတော်ရောက်။ဟုတ်မြတ်စွာဘုရားရှင်ကုံမဲ။ကြွမယ်။ဘုရားဘာတော်လေးမြတ်စွာဘုရားအကြောင်းတရားကြီးတွေ။ဒါလေးကြီးကြည့်ပြီးဒီကုံတော်လေးကြီးကြည့်ဘူးကလား။တိတ်အရာသာရှိတယ်။ကုံတော်ရောက်မှကြည့်ဘူးလေ။အာခရဲတချို့ဖရာရရှိတယ်မြန်မာနိုင်ငံမှာရှိတယ်တချို့လည်းရွှေမြတ်ကဖရာလည်းဖရာမှာမြန်မာရင်တက်တာကျန်တဲ့ပတ်မှာထုတ်မွေဖရာလည်းမွေဒါအထူးဆန်းဖြစ်လို့ရွှေကြည့်ဘူးရအဲဒါအထူးဆန်းဆိုတာကတော့ပေါ်နေပါပဲအထူးဆန်းကတော့အချိန်ကြီးပြောင်းလာပြီးပေါ်လာပါပဲမြေမျိုးပေါ်လာတာအဲ့ခုလို့ရှိစရောက်ကိုရေးကြည့်တယ်ညီညီအဆင့်မြန်မှာကြည့်လို့ရင်းလို့ခေါ်တယ်အဲ့ခုလို့ရှိစရောက်အခုမြတ်စွာဘုရားကြွားသွားပြီမေတ္တာတရားကရုဏာတရားရှိပြီးကြွားသွားအဲ့ဒီအချိန်မှာပုံတိုင်းရထမင်းစားနေသူတို့ကပုံတိုင်းတွေဆိုတာအခုကဘုန်းကြီးပြောသလိုဗျမနဝါဒသမားကြီးအဲ့ဗျမနဝါဒသမားကြီးရဲ့စနစ်စမြင့်နေမိမွေရှိအိန္ဒိယကျောင်းနဲ့တည်နေပါတယ်ပုံတိုင်းရုံမျိုးကအထွတ်အမြတ်လုပ်ပါလေရေပူစမ်းတာရှိတယ်အဲ့မှာရေချိုးနေတွေ့မဟုတ်စမြင့်စက်လက်စနစ်ကလူကွဲချိုးတာအဲ့တော့ရိုးချိုးမြောက်စနစ်ကြီးစမြင့်နေတဲ့တွားချိုးရတာဘောကြီးရိုက်ခါအဲ့သဝရရှိဘုလဲသူတို့ဘုနိုင်စင်းမှသူသဝရရှိသူဝါရဝဲတွေလည်းအများကြီးရှိဒီပုံနိုင်စင်းဒီဟာသူဆက်မြဝါဒတယ်အဲ့တော့ကမစားလို့ရှိရင်အမျိုးသမီးနဲ့သူလည်းအတုမစားဘူးအခုတော့အတုစားမှအဲဘာဖြစ်နေညာပြင်းတယ်အတုမစားဘူးပုံနိုင်ဒီမစားတဲ့ချိန်ကပုံနေမဲ့အာနန္ဒရက်တော်ကြီးခိုင်းနေဆောင်နေရဘုနိုင်စားပြီးမှစားရပါတိဝါရမမာရီ။ဘုရားပုံနိုင်ထမင်းပွဲကိုပြင်ပေးတာ
พรุ่งนี้มาอย่างนั้นจะดอกมีใครมีสอบเนี่ยจะใครมีสอบนี่พรุ่งนี้ทำไมสานักเองเนี่ยโอ้แม่นสาวโจปีดีโจปีดีรสานี่พรุ่งนี้มาอย่างพรุ่งนี้เช้าเราก็จะรออับอับบรุลาเรบรุลาจะมีอะไรจะทำดีกันไอ้ที่มาพิจารณ์กลุ่มแบบการช่วยอีบอวันมาไม่ได้ยังสงครามปุ่นได้ยังเราเป็นมีอะไรเจ้าการมีนี่เรามีอะปุ่นนี้มาอย่างมีอะไรมีอะไรกับปุ่นนี้มาอย่างอ๋อไอ้เช่นกลุ่มมาช่วยแล้วดูข่าวไปอะไรไปนั่งย้อนแล้วถึงดูข่าวเทปว่าก็จะมาเสนอตู้ยองจ่าจองดูดีเลยตู้จ่าจองได้กว่าลืมไปตราดยาชีปรุดาราตัวลืมไปจองได้กว่าอู้แก่เนี่ยมาดูเนี่ยอู้ปงนั้นจะทำไมสานี่ทำไมสานี่พิศรอเอ้าเด็กเอ๋อเชิงคนใหม่จองได้ปงนั้นที่ว่าอย่างตุลุโรมีลืมเนี่ยปงนั้นอู้แก่เนี่ยมาดูนะแล้วก็ปงนั้นสานตัวเราจะมาก็ตุลุยนักการเป็นเชียวไงก็ดูน้องทำเป็นเช่นมาจองเนี่ยเปลี่ยนนะตุกขาวีปุ๊บได้ยินมีรู้สิ่งของการตุกขาชันยาวเนี่ยไอ้เราเด็กคนเดียวชิ้นอันนี้เนี่ยดูปุ๊บได้ยินปุ๊บได้ยินมีเขามาจองพยายามมีมาดูกูเนี่ยกูเองกูเองดูพยายามตัวเองดูรู้เลยอันนี้สกัดบันดีกระสุนมาพยายามเจียมุดูรู้เลยปุ๊บได้ยินจามาดูเรามีสวาบยากากังขาเองมาตัวอู๋แต่ยังกังขาเราปุ่นนี่มันยิ่งเนี่ยนี่นะแต่แค่กันเนี่ยยิ่งใหญ่แต่ก็เลยอาการตรวจวันนี่ที่มีมาบ้านมีชีวะเลยมาปุ่นไหนอ่ะไอ้จิมมันมีสวาบยากาในจงจิโร่ลุบไปเลยนี่จำง่ากูมันมีสิ่งเนี่ยปุ่นนี่มาเพื่อจงจิโร่ลุบไปเลยพูดกันเนี่ยจงนี่ตรวจเราฮะปุ่นไหนอย่าทุ่งเส้นเดาได้จีพยายามมีอะไรวะพูดหนูพยายามสิงกรมีอะไรไหมแต่แกจุดที่เนี่ยปุ๊บบุรีไม่สวามีอะไรสิงกรมีที่อ่างโกรมีส่วนไม่สวามีอะไรตู้กรมีกูกรมีพยายามไม่เนี่ยจับมาทุ่มทำสิไม่สวามีกรมีพยายามยงยงตุบีไอ้หัวปุ๊บนายสิงกรมีอะไรนายจับกระดาษสิงกรมีปุ๊บบุรีไปไอ้เป็นเรื่องเด็ดนี่ตากุญแจมีมิวกันนี่ด้วยยามดูได้ปุ๊บลงงานจ้างดูได้เลยรู้ไหมจ้างมาดูจ้างดูได้จ้างเลยตุ๊กตีเราวาระรามดูนะเออที่เราปุ๊บคุณแม่ที่เราจ้องอะไรมาที่มีมาเก่ามาพิมพ์รู้สู้ได้มีมาเห็นไหมไอ้เราตัวดูเช่นเราจ้องอะไรสิตัวปุ๊บคุณยืดตัวดูเราไอ้เราไอ้เชิงกรมาไอ้เชิงกรมากูจะนึกว่าสาระสามสารีตัวจาวามีเจ้าลูกอะไรอู้เพลียๆลุกได้ทันเลยเช่นกวนมารู้ว่าอะไรนี่ลูกซาจุนซาจันนี่ลูกยังรักกันตลอดอะไรมีเนี่ยไอ้คนเมื่อสามยังไม่เนี่ยเมื่อสามยังไม่นั่งพระดัตตุบาสิวีนั่งนั่งทุ่งนกที่นิพพานวายตั้งวามีที่จะมุ่งอยู่อย่างนี้ปุ่นอะไรยังตะการดอกไม่สันดอกตีตาดอกวะตะการยาอู่กระดานลูดีพิเศษตัวจานมาลูดีพิเศษเราส่งตะลุกสารีเชียงลูดานีแม่ลูดีพิเศษงานวันละขันยามาบีงานวันลูกขันสารีลูดีสุดาปิดตาในตู้เลยผ่านในตู้ปิดตาปิดตาสุดาเนาะเอ้ตรงนั้นเลยงั้นเราตัดวาสนาบ้านเองอาจจะเจียนใจเนี่ยสามตัวปีเนี่ยสามอะไรก็ที่ปีหลังมาสามรูปไม่ยันเนี่ยปีใดชีเลยพระธาตุบาสิวีเนี่ยตัวนี้ปีมาสามเนี่ยปีใดเนี่ยดูเลยเขาเลยที่ตอนนั้นเรามาเนี่ยเราพูดยิ่งสุดเลยไหมกูว่าเล็กคนนั้นกูยังกูไม่รู้ว่าชีมันไม่ชีเราปัสสามเลยตัวนี้ปีถ้าผมไม่สอบยังไงเปล่าเจตคันโดมิสันโดตีตาโดวะปิดาลบิดาพระดัตตุบาสิวีปิดาในดุเยนั่นนั่นทุกโนบีนิพิสังวาลิตะกาจียะกองซาลูดีเบรีอัญญาซาลูดีเบรีฮาดารอมะกองูอะดานุสารังบุสุโดดีโลอะหะเกยปิดินิโลไม่อยากปู
ဆိုပြီးတော့မျက်စောပြန်ဒီလိုမိတ်နေတော့ပုံမှန်ကဖျားသိကြည့်မောဩတဲ့တာကီမင်းမျိုးကနေပြီးတော့ရမ်းဖြစ်လာတယ်ကောရမားတဲ့ပြီးတော့စိတ်ကကောင်းတော့ဘူးတဲ့ငါအရင်ကမှကြားမှုထားတယ်အရှင်ကောရမားရမ်းမို့ဘူးဆိုရင်သူ့အနေနဲ့မကြမ်းမှာစတေဘူလေးဖြစ်တယ်ကိုကြားမှုထားတယ်ဒီလိုပုံမှန်မျက်ကတော့ဒီဝေစံကကြည်ညိုလိုက်တယ်ရောအာဒီလိုဆိုရင်လူပဲဆိုပြီးတော့အဲ့ဒါသူစားတာတော့ကြားတယ်အဲ့အချင်းချင်းကိုလှူလိုက်တာသူလည်းဆွဲနေမှာဘုန်းကြီးတို့သုံးလို့ရှိရင်ဒါနတာမိအရှင်သခင်နဲ့တူတဲ့အတူဒါနတာဟာယမိတ်ဆွေနဲ့တူတဲ့အတူဒါနဒါနရည်ကြုံနဲ့တူတဲ့အတူလို့သုံးလို့ရှိဒါနတာမိအရှင်သခင်နဲ့တူတော့လူဆိုတာကိုယ့်ရဲ့အရှင်သခင်ကိုဟိုအမွန်ပြက်လေးကြီးကျွေးကိုရောအညာလေးစာသုံးဆောင်ဒါမျိုးဆိုရင်ဒါနပါမိတို့ခုကိုစားတို့ပဲကိုသုံးလို့သူများကိုပေးတူလေဆိုရင်ဒါဒါနတာညတနေချင်းလို့လူလားဒါတူဒါနဒါနဆိုတာကကိုသုံးဆိုရင်အကျဉ်းချံကိုနဲ့ကိုနဲ့ကိုတော့မျိုးကိုနဲ့ဒါန်တူမချွေးဘူးချုံဘူးကိုနေနဲ့အစင်နဲ့နေတာကြီးချွေးတယ်ဆိုရင်ဒါဒါနဒါနခေါ်တယ်ဒီညမှာပုံနိုင်ကြီးရတယ်ကွာသူစားလို့တွတ်ချလိုက်လူကနဲ့ဆိုတော့ဒါနဒါနလို့ချင်းနေတယ်ရောဒါနတာပါမှုကြည့်ကြတဲ့တူတူမှုစိတ်တကမှုမြတ်တယ်။သူကဒါပဲရှိလို့ဒါပဲလုပ်ရတယ်ဒါပဲရှိလို့လေ။တမင်တတ်တဲ့အချွန်ချန်လုပ်ပြီးလူရမယ်ဆိုရင်တော့ဒါကြည့်ကြတဲ့တူတူလုပ်ပြသွားမယ်။ဒီညမှာသူကဒါပဲရှိစိတ်တကမှုမြတ်တယ်။ရောတူတယ်လေ။ဝင်လိုက်ပြီးတော့သူကဘာပြောလဲဆိုအရှင်ကောရမားတဲ့။ကျွန်တော်ကြုံတော့အရှင်ကောရမားကိုမေးစရာလေးရှိတယ်။ကျွန်တော်မေး။သူကသိချင်တာလေ။အတိတ်ကအကြောင်းတွေပေါ်တော့ဖခင်ပြုလို့စိတ်တည်းကကြည်လင်လာစိတ်တည်းကကြည်လင်လာတဲ့ငင်းချမ်းလာပြီဆိုရင်အတိညာတွေကပွင့်လာတတ်တယ်ဘလို့စိညာနေနေစိတ်ပြချမ်းအိုက်နေချင်မှာအဲ့ဒါကြီးအညာတွေကမထွက်ဘူးတော့တရားထုတ်တဲ့ကောင်လေးတိုင်းပဲစိတ်ကညစ်နေတယ်ပူနေတယ်လောက်နေဆိုရင်အဲ့ချိန်မှာရုပ်နဲ့ဓမ္မသင်္ခါရရှိရုပ်တဘောနာဘောတော့မလို့ညာထဲမှာမပေါ်ဖြစ်ဘာကြောင့်လဲစိတ်ကြည်တယ်စိတ်ပြတ်တယ်ဆိုတာဗျာပါရဏီဝရဏာတဲ့นิพพานน่ะปิดเป็นได้อติญญาณก็ปิดเป็นได้นิพพานน่ะญาณนี่สิปุญญายะสิริยะพยาปุริยะสิกาฉันนาตัวนี้พยาเมตตาศีลเนี่ยตัวคราวนี้ไอ้มาตัวอติญญาณนี่ป่วนน่ะปิดกินน่ะนี่มีอาศีกรมาจนปิดกินน่ะมีจริงดิอาศีกรมาไอ้ตัณหามาศีลญาณนี่กูเบิกขุรู้ขอขอนี่ไอ้รู้ขอเบิกขุกูรู้บริเวณจอมเบิกขุရန်ကြောင့်ကြားတယ်ဘိက္ခုရမ်းမာကြတော့ဘိက္ခုနီမရှိဘိက္ခုနီလို့ခေါ်ရတယ်ဘိက္ခုနီဆိုတော့မနေ့ကတော့မကွေးစမှာမာယာနာတွေမီးလို့ဟုတ်ပါဘိက္ခုနီဘိက္ခုနီအကြောင်းနဲ့မီးလို့သူကတိလရှင်ကဘိက္ခုနီမဟုတ်ဘူးလားတဲ့မီးတိလရှင်ကဘိက္ခုနီမဟုတ်ဘူးဘယ်လည်းတော့ဘိက္ခုနီဆိုတာကဘယ်လည်းတော့ရှိလို့မရှိဘူးအဲ့တော့ဘိက္ခုနီဆိုတာယဟန်လူလို့ပဲတိခါဝိကျင့်တော့များဝိဓိရှိတယ်။အဲယဟန်တွေတော့ပို့ပြီးကျင့်စရာတိခါဝိတွေများတယ်။များတဲ့အခါကျတော့ကျန်တဲ့ဟိုတောက်ပိုင်းကျတဲ့အခါတရာအာရိယံကျဝိရိယအာရိယံနဲ့ကျတော့မကျင့်နိုင်ကြတော့မကျင့်နိုင်ကြတဲ့အတွက်ဘိက္ခုနီသာနာကိုယ်ရောင်းတယ်။ဒါမို့အမျိုးသမီးတွေနဲ့သာနာပေါ်မှာဖြစ်နေတာကတော့အများဆုံးတိလရှင်ဖြစ်လို့ပဲရနိုင်ကြတယ်။တိလရှင်ဖြစ်နေရတယ်ဆိုတော့တိလရှင်တို့က10ပါးတိလ10ပါးတိလစသဖြင့်ဆုံးတင်ကြတယ်ပေါ့။ဘိက္ခုနီမျိုးတရားရှင်မှာဝိနည်းမှမရှိဘူး။သူဝိနည်းမရှိဘူးလေ။ဒီကိုကျင့်နိုင်တော့ငါပါတချို့လည်းအများတော်များ၈ပါးကျင့်ကြတာများပါလေ။၈ပါးကျင့်တာ၁၀ပါးကျင့်တာစသဖြင့်ကျင့်ရတယ်။အခုဘုရောအမျိုးသမီးဆိုရင်ဘိက္ခုနီအမျိုးသားရဆိုရင်ဘိက္ခုတူကိုရ။ဘုပ္ပုတ္တရမေးနေ။အရှင်ကိုရမယဟန်ဒီကိုဟုတ်တယ်။ဘိက္ခုလို့ခေါ်ကုန်နေတယ်။ဘာကြောင့်ဘိက္ခုလို့ခေါ်တာလဲ။ဘလို့ဟာကိုဘိက္ခုလို့ပြောတယ်။မေးတာသူသိချင်တယ်ဘုသူရာလေးကမေးလိုက်တာပါမေးတာမြတ်စွာဘုရားကလာတဲ့ရွေချယ်ကဘာလို့ဟုတ်လားတရားဟုတ်ဘူးသူ့မှာကအနန္တမိမဉ္ဇဉ်ကုညာရောက်လို့ပြောတော့ဘုရားသိအဲ့တော့မြတ်စွာဘုရားတစ်ချက်ကိုနေချက်ပြန်သူ့မေးတဲ့မေးခွန်းနဲ့ဖြည့်ပြီးသားဖြစ်သွားစေရမယ်တရားလည်းဟုတ်ပြီးသားဖြစ်သွားစေရမယ်ဒီရွေချယ်ဘုရားမေးအဲ့တော့ဘုရားမင်းနေတဲ့ကောင်တပ်ပသောနာမရူပသမိယတန္တတိမမာယိတအတ္တသာနာတောစီသံဝိဘိက္ခုတိဟုစီတခါကြီးဘိက္ခုလို့ခေါ်ရင်ကြောင့်ပါလဲ
တပ္ပသောနာမရူပသမိတ်နဲ့တကယ်တော့တတ္တဝါနဲ့ကရဝနဲ့ရှိတာကယုတ်တဲ့နာမည်။ဘာနဲ့ပါ?ယုတ်တဲ့နာမည်။ယုတ်ရူပရှိတယ်မျိုးလို့ပြောမယ်။ယုတ်တဲ့နာမည်။ယုတ်တဲ့နာမည်။တတိလည်းပါရှိ။ယုတ်တဲ့နာမည်။စဉ်းစားလည်းပါရှိ။ယုတ်တဲ့နာမည်။ဒုက္ခမှာရှိတာယုတ်တဲ့နာမည်ဆိုတော့ယုတ်တဲ့နာမည်ရှိတယ်ကြောက်ကြမ်းမင်းမှာပုဂ္ဂိုလ်တတ္တဝါမရှိဘူးဆိုတဲ့ဒီပဲရှင်းသွားတာ။ဘုရားရပါမရှိရုပ်နာမယ်ဆိုရင်ဘုရားတစ်ချက်ပြောလိုက်တယ်ကွာရုပ်နာကိုလှမ်းနေပြီဒိတ်လေးကအတိတ်ကအကြောင်းတွေအာကြီးတော်ထောက်မှရှိတာကိုရုပ်နာမြင်သွားအာကြီးတော်ထောက်မှမရှိရုပ်နာလို့ပြောတာတော့ဘယ်ဟာရုပ်ဘယ်ဟာနာမလို့ဒီခါတရှုနေတော့လွတ်လွတ်သွားတယ်တို့ဆိုရင်ကိုယ်ကအာကြီးလားအာတိလားတော့သိဘူးနော်ဟုတ်မြတ်စွာဘုရားတပ်ပတ်တော်နာမရူပသမိအဲတလောကသူမှာရုပ်နာနာမယ်ရှိတယ်ယတ္တနတ္တိမမာဟိတအဲ့ဒီအရှိဖြစ်တဲ့ယုတ်တရားနန္တရားပုံမှာတဏှာလောဘနဲ့လည်းမကန့်ညီဘူးအဂ္ဂရာသနာတောစီဒီယုတ်နဲ့ပြည့်စည်တော့လည်းပဲဆိုရင်ဘုဆွေမူကြီးမှုမရှိဘူးတော့တောက်ပင်အဂ္ဂရာသနာတောစီတောက်ပင်ဘိက္ခုတိဟောစီအဲ့ဒီပုဂ္ဂိုလ်မျိုးကဘိက္ခုလို့ခေါ်တယ်ဘုရားကြီးပြောလိုက်တာကျောင်းဘယ်ဘုရားပြောတာဘုရားစင်္ဂါနဲ့ဆိုတော့ပုံတိုင်းယောပုံလေးမယောနှစ်ယောက်လို့အနာကံပြတ်သွားတယ်။ဘာပြတ်သွားလဲ။မြတ်စွာဘုရားဟောရတဲ့အရှိန်ဘုံဒူလေးပဲ။အရှိန်လိုက်ဒူလေးလား။ဒူလေးပါ။သူဘုန်းကြီးဟောတာဒူလေး။မနက်ကတည်းကနေ့ရက်တည်းနော်။အဲ့မှာတပ္ပတောနာမရူပတမေယတ္တနတိမမာဟိတ။အတ္တရသနာတောစီတဝိဘိက္ခုနီဟုစီ။စကားနဲ့ဆုံးမမအနာကံဒီဝါရယ်။အဲ့တော့အကြည့်လို့လားအသေးလို့လား။အကြည့်လို့မနာကန်ဒီရယ်ဒီခံထားပဲယူလိုက်တာအဲ့ဘုန်းကြီးကြီးယူလိုက်တယ်ရဲ့လူပါပြပါအာကြည့်လို့လားအာပေးလို့အာပေးလို့ဦးနာတော့အာကြည့်လို့ဆိုမနာကန်ဒီရယ်အဲ့ဒီတာဒီတရားတဘာဝနဲ့နေရှိနေတပ်ပတ်တော့နာမယ်ယုံနဲ့နာမယ်ရှိရဲ့ဘာရှိလဲယုံနဲ့နာမယ်ဆရာဒီလိုပြောလိုက်တဲ့ပုံတိုင်းရအတိတ်ကလိုက်တော့ခုမှယုံနဲ့နာမယ်တွေ့သွားတယ်ဘာတွေ့ယုံနဲ့နာမယ်ယုတ်ကလူပါတွေ့နော်အဲ့ဒါယုတ်နေပဲအတိကလေးနဲ့ကိုယ်ခန္ဓာမှာယုတ်တဘောတွေနာဘောတွေမြင်သွားစီရမယ်အဒနာသနာတော်စီဒီယုတ်နဘောမှာတဲ့တဏှာနဲ့လည်းမကန့်ညီဘူးပဲတဏှာလောဘနဲ့မကန့်ညီအဒနာသနာတော်စီသူတို့ပျက်စီးဆုံးရှုံးသွားလို့လေဒေါသနဲ့ပုစုမှုမဖြစ်ဘူးဟောဒီမှာအဆုံးလို့အောင်ပြောလိုက်တာဘယ်လိုပြောလိုက်တာဒီယုတ်နဘောမှာတဲ့တဏှာလောဘနဲ့မကန့်ညီတဲ့ဒေါသနဲ့မပြင်းပါနဲ့လောဘဒေါသလောဘအစုံဒေါသအစုံတော့ဒါကိုယ်မနဲ့တုန်းကခေါ်လိုက်တာဗာနေရအစုံအစုံဒါပဲတရားပါအစုံတော့မကြည့်ရတာအစုံတော့လည်းသူအရှိကိုအရှိတိုင်းမြင်တာအစုံတော့တာပဲအရှိယုတ်တော့မြင်တယ်အရှိနာဘောမြင်တယ်ယုတ်တော့မြင်ယုတ်တရားရဲ့ယုတ်တရားဆိုတာခိုင်ပြရမှာကိုပဲတွေ့လာမှာပဲသူဖြစ်မှုပြောင်းလဲလက္ခဏာနန္တရားတွေ့ရင်နန္တရားရဲ့ဖြစ်မှုပြောင်းလဲလက္ခဏာတွေ့တာတချို့ကဖြစ်ပျက်ရှိတယ်ရှိမှဖြစ်ပျက်မမြင်ဘူးယုတ်ဘာလို့မမြင်လဲဩတို့ရုပ်တရားပုံမှာနတ်တရားပုံမှာသိမြောက်အထေခဏကိုတင်းနေနေတော့ပြည့်ပြုံတွေ့သဘောခဏကိုတင်းတော့သဘောခဏကိုတင်းပစ္စပန်တဲ့မှာသဘောခဏတွေ့တော့ပေါ်စင်းတော့ကိုအတိတ်တည့်ုံနေတာပြည့်တယ်တတိပဒံမှာဒါပြောတာအရှိယုတ်ဘောပုံမှာအတိရှိအောင်အရှိနတ်တရားပုံမှာအတိရှိအောင်အတိတ်အနာဂတ်ကိုမြောက်စင်းပစ္စပန်တဲ့သဘောတရားလေးပုံအတိရောက်နေမယ်ဆိုရင်သူ့လက္ခဏာလေးတွေ့လာတာပဲအဲ့ဒီလက္ခဏာတွေ့တော့ဘလို့မှဖြစ်ပြီးတော့ပြက်နေတဲ့တရားအပျက်စီးပဲမြင်နေအချိန်နဲ့အချိန်နဲ့ပျက်စီးတာမြင်နေသူ့ပျက်စီးတာမှာဘယ်လိုလုပ်ပြီးတော့တဏှာလောဘနဲ့ကပ်ကြည့်တော့လဲပျက်စီးကြီးပဲအဲ့တော့ပျက်စီးတဲ့တရားကြီးကငါလားလူလားတော့ဟုတ်ဘူးရုပ်တဘောနာမ်တဘောကြီးတဘောတရားကြီးပြီးတဘောတရားကြီးမြင်နေတာအဲ့တော့ဝန်နဲ့ပုစုတရားလည်းမရှိဘူးပေါ့အဲ့တော့သူ့အရှိလက္ခဏာတိုင်းမြင်မယ်ဆိုရင်ဒါအဆုံးတော့နေတာပဲအဲ့ဒါမြတ်စွာဘုရားဒီလိုဟောနေတာအစွန်းတော့ကြည့်မို့လေလားအဲ့ဒါပုံတိုင်းရသဘောပေါက်ပါလေပုံလေးမှရသဘောပေါက်ပါလေဒါမှမဟုတ်သူတို့နှစ်ယောက်ကတရားဆုံးမြတ်ဆုံးမတခါခဏတွေ့ရှုပြီးသားဖြစ်သွားတခါတဲ့တောတော်ပတိမညာပုညာတခါရကပိမညာပုညာအနာဂတ်မိမညာပုညာသုံးမှတ်သုံးခုစိုက်သွားအနာဂတ်တည်သွားတယ်ဟုတ်တရားခဏမကြီးတော့တရားနာတဲ့ကောင်သိချာလိနာလို့မမျိုးဘာဆိုလို့လဲတော့သိအမျက်စွာပြခေါ်လိုက်တာအစွန်တော့အောင်ကြည့်ဖို့ခေါ်လိုက်တာအစွန်တော့အောင်ကြည့်ရင်ဒါမစ္စည်းမှာပြိပရာပဲလေဒါကအရန်ခေါ်တာပြီးကွေ
တော့ပါတယ်မရှိမှပြိပဒါရတယ်မဟုတ်လားအရန်ခွန်တာပေးကိုမရှိမှပြိပဒါတထဂတိနာတိတံဗုဒ္ဓဒီကျင့်လန်းစဉ်ကနိဗ္ဗာန်ရောက်ကြောင်းဆိုတာမြတ်စွာဘုရားကိုယ်တိုင်ထုံးထွန်းသိကြတာသူများပြောလို့သိတာမဟုတ်ဘူးတဂတိနာပြိတံဗုဒ္ဓစကုကရဏီညာနာကရဏီဒီလန်းစဉ်မှန်တဲ့ရောက်တော်လို့ဉာဏ်မျက်စိပွင့်တာဥပါဒမယအပူရင်းငိမ့်သွားတယ်ဒီလန်းစဉ်နဲ့ကျင့်လို့ကဲပြောတော့အပူရင်းငိမ့်မှာအပူရင်းငိမ့်ရင်ဒီမရှိမှပြိကလန်းစဉ်နဲ့ကျင့်လို့အဆုံးတော့ကျင့်အပူငိမ့်သွားမယ်ဥပါဒမယအဘိညာယထူးထွန်းဉာဏ်ကြီးရလာလိမ့်မယ်နိဗ္ဗာန်ယတောင်တတိဒုက္ခကြီးငိမ့်သွားလိမ့်မယ်ဒုက္ခကြီးချုပ်သွားလိမ့်မယ်ဒီကျင့်မယ်ဆိုရင်ဒီဆိုရင်တော့ဖေးရနော်ဒုက္ခငိမ့်ချုပ်တရားကြီးပြပါလို့များကြီးဖေးရဒီလိုဒုက္ခငိမ့်ချုပ်တရားကြီးပြပါတဲ့နဲ့ကိုယ်မှာဒုက္ခကြီးမြင်လို့အပူကြီးမမြင်လို့ဆိုတာဘကြောင့်လဲစဉ်းစားရတော့ဘကြောင့်မထင်လဲဘုရားတရားတော်ပုံတိုင်းကြောက်ပေးဘူးလေအဲ့ပုံနာနာမြဲမှာကဏ္ဍနာမောပလာနာလည်းပါတယ်ပုံနာကြီးမေဆောပြောင်းကြီးအရှင်ဘုရမားလေအရှင်ဘုရမားနိဗ္ဗာန်နိဗ္ဗာန်နဲ့ဟောဟောလေးအရှင်ဘုရမားသာသနာရောက်လာတဲ့ယဟန်ဒီယန်တို့ပြန်ယံမိမာကြီးကိုရောကိုဝေတဲ့လူယောက်ျားလူမိမာကြီးအကုန်လုံးဒီမှာရောက်လာတယ်။ဘုံတိုင်းကျက်ကလာဘုံတိုင်းပြန်ပြီးတော့မြတ်စွာဘုရားလည်းစကားညာလိမ္မာပန်းနဲ့အေးတကိုင်းပြန်မေးရမယ်ဒီကိုင်းလူပြောက်ကတကိုင်းယူမေးပါလေဆိုတာရာဇဂျုံမျိုးဘယ်လန့်နဲ့တော်လို့မေးရဲ။အဲ့ဒီကလမ်းပြလိုက်တာဒီလန့်ဒီလန့်တော့ရာဇဂျုံရောက်မလို့ပြောတယ်။အဲ့လူပြောက်အဲ့ဒီတော့ရာဇဂျုံရောက်ဝင်လာတယ်ဘုရားမေးရ။ဒါတော့ဘယ်ရောက်မလဲအရှင်ဘုရားမသူတွားမှရောက်မှာဟုတ်တယ်ကျုပ်ကလမ်းပြတာပဲ။အေးအဲ့တည်းမေးတဲ့ကားထက်လမ်းပြတာလေ။ဘုရားမလို့လမ်းပြန်ပြန်လမ်းပြန်ရုပ်ပြီးတော့မလုပ်ရဘူးအဲ့လမ်းတိုင်းတော့မှနေမရောက်မှာအဲ့လမ်းတိုင်းတော့နေမှာလမ်းပေါ်တော့ရောက်တယ်ရောက်တယ်အဲတော့နေသွားတယ်တော့ကြောက်ခိုင်းပြီးသွားတယ်ပန်းနေကိုကြောက်ခိုင်းသွားရင်ရောက်မှာလားမရောက်ဘူးအေးဒါနဲ့ပန်းနေကြောက်ခိုင်းသွားတယ်မရောက်ဘူးလမ်းပေါ်တော့ရောက်တယ်မတည့်ကြီးစုံရက်နေကြီးကြောက်မှာလားမရောက်ပါဘူးအေးလမ်းပေါ်ရောက်တော့ပြန်ဆင်းနေအောင်ရောက်မှာမရောက်ပါဘူးအဲ့တော့ဒီညမှာတုံးချက်ဆင်းတာကတော့ကြောက်ခိုင်းသွားနေလားစုံရင်းလမ်းပေါ်မှာစုံရက်နေလားလမ်းပေါ်ကဆင်းသွားတာလားဘယ်လိုပြောမလဲပြည့်ရပါတယ်ဒီစကားပြင်ပါလို့လမ်းပေါ်ဆင်းမှာဟဲ့ဟာအခုလည်းပြန်လာမျက်စောပြန်လာလမ်းစဉ်ပြလိုက်တာတရားလမ်းစဉ်ကြီးမတော့တော့မဟိုအနာဂတ်ထိအောင်အနာဂတ်မညာပညာထိအောင်ဒီသွားတယ်အဲ့တော့သူအရှိတရားကိုမြတ်စွာဘုရားပြတာခန္ဓာရှိကိုပြတာရုပ်နဲ့နာမ်ပရမတောတပ်ပတော့နာမရူပမိတ်လောကလုံးမှာရုပ်နဲ့ကပြောလို့ဘာမှမရှိဘူးတဲ့ဘာရှိလဲရုပ်နဲ့မရှိရုပ်နဲ့ရုပ်ကဘာရှိရုပ်နဲ့မရှိဘူးအိမ်ပြန်လာရင်အိမ်မှာဘာရှိရုပ်နဲ့ရုပ်နဲ့ရှိတယ်ဟုတ်လားအဲ့ရုပ်နဲ့ရှိရုပ်နဲ့အရှိကိုမြင်မယ်နော်အဲ့ရောက်ကဲရုပ်နဲ့မြင်တာအကောင်းကြီးမြင်တာနော်အေးဒါမှမဟုတ်ယောဂီတို့ဘုန်းကြီးကတရားရှိဝင်တာတတိပိနဲ့သဘောခန္ဓာမြောင်ကြည့်လို့ဒါပြောနေတာရုပ်နဲ့မြင်စီရင်တော့နော်ရုပ်ကလည်းသဘောပဲရှိတယ်နာမ်ကလည်းသဘောပဲရှိအဲ့သဘောခန္ဓာပေါ်အတိရောက်ဝင်မယ်ဟောပုံတိုင်းရဲ့မျက်စောပြမတ္တပတ်တော့နာမရူပတမိဆိုတာကရုပ်နဲ့တမ်းမြင်တာနော်ဘုန်းကြီးကခန္ဓာလေးပြီးဒီတော်မှတို့လို့ခေါ်ရုပ်နဲ့ဟောမျက်ပုံတိုင်းရုပ်နဲ့တမ်းမြင်ဝင်ရုပ်ကြောင့်မိမှပုံကိုတတ်မှမမြင်တော့အရှိကိုအရှိတိုင်းမြင်တယ်အဲ့ဒီဂျုံနာမင်းရဲ့တက္ကရာတိတိဆိုတော့ပြုတ်သွားတာပဲဒီမှာဂျုံနာမင်းလို့ရှိရင်ဂျုံနာရဲ့လက္ခဏာတွေ့လာတာပဲရုပ်တရားမမြဲဘူးလေနာရီအမြဲဟောအခုမနာရေးသွားတယ်ချက်ချောင်းနေပေါ်နေပေါ်လာတဲ့အတန်းအတန်းကပါရုပ်ရုပ်တရားကြီးတက္ကရာရုပ်လေချက်ကလည်းပေါ်လာမရှိတော့နောက်တစ်ချက်ပေါ်လာမရှိတော့ကြာတော့ကြာနေတာပဲနော်ကိုတချင်းမနေပါရေခါဒီတချင်းလေးပါရေနော်မထောင်းလားတချင်းတာပါရုပ်တရားပဲအဲ့မှာသူမြင်ရလားအေးကလေးမြင်လုံးမြင်ပြည့်ပြည့်သွားတိုးလိုက်ကြည့်လိုက်ပြောင်းလိုက်ဒီလက္ခဏာလေးမြင်ဟောတာအနိစ္စလက္ခဏာမြင်တချင်းမတော့ကြားရဒါပေမဲ့ဒီလက္ခဏာဘယ်ကတွေ့ဦးလဲရုပ်တဘောဘယ်ကတွေ့ဦးလဲကြည့်ရမယ်နော်ဒီတော့မြင်တချင်းတာမြင်လည်းနဲ့အားဒါဘယ်လိုအဆုတ်ဘယ်လိုလဲဟောအတူတူပုံတရားမဲ့ဘောတွေ့ဒီကပေါ်ရအောင်မြန်နန္တရားနန္တရားပေါ်အတိရောက်ရင်နန္တရားရဲ့ဖြစ်ပြပြတွေ့တာနန္တရားကအတိစိတ်ပဲလေကိုယ်စီလေး
ဖြစ်တဲ့စိတ်ပြည့်မြတ်လေးထားကြည့်စိတ်ဆိုတာပို့လို့မြန်လေးကြည့်တယ်လည်းမရှိတော့ဘူးတမ်းမြေပြည့်မြတ်ကြည့်တယ်လည်းမရှိတော့ဘူးတွေးနေတယ်ရှာကြည့်တွေးတယ်ကြည့်မတွေးဘူးကျုပ်လည်းပုံကြီးပြတ်နာလည်းပုံကြီးပြတ်ညာကိတ်ကောင်းလို့ပုံလိုက်ဟောအတိတ်ကအကြောင်းရှိဘူးအပြည့်ကြီးပဲတွေ့တော့အဲ့တော့ငါမှမဟုတ်ပဲငါဥစ္စာမှမဟုတ်ပဲအလိုလိုတည်ပါဒီလက္ခဏာမြန်အကုန်သားလေးပါအဲ့တော့ကံကြီးစရာလောဘနဲ့ကံကြီးစရာလည်းမတွေ့ဘူး။ငါကလည်းငါမှဝယ်ရှိတာရုပ်နဲ့။သူ့ဟာသူဖြစ်သူ့ဟာသူပြက်သူ့တဘောသူ့ဆောင်တာ။အဲ့တော့သူပြက်စီးသွားတယ်ကုမ။ငါကသားလေးတွေနဲ့ငါသမီးစသဖြင့်ဒီဝမ်းနဲ့ပူဆူမှုရှိအောင်။ဟုတ်။လောဘဆောင်လဲတွေ့တယ်။ဒေါသဆောင်လဲတွေ့တယ်။အဲ့တော့မစ္စိမပရိပရာလမ်းစဉ်အလိုလိုကြောက်ပါလား။ဒါမှမဟုတ်အရှိကိုအရှိတိုင်းမြောင်အရှိကိုရုပ်ပြီးတော့ဒါမစ္စိမပရိပရာလမ်းစဉ်ပဲ။လိမ့်ပန်သွားတဲ့လမ်းကြောင်းပဲ။ဒါတော့ကိုညာပြောတာ။ရုပ်ပြီးတော့တဘောခန္ဓာမြောင်ကြည့်တာပဲဒါပဲရှိတာကိုသူ့ဘုံနံဘောရှိတယ်။သူ့ဘုံမှာအတိလေးတက်နေတာသူ့လက္ခဏာတွေ့လာမှာပဲ။ဘာမှမဟုတ်ရလည်းမတွေ့ဘူး။ဟမ်အကြောင်းတမှုရောက်ပယ်သွားတာ။ဒီဖြစ်ချင်းပြချင်းနဲ့အနိစ္စခံနေရတဲ့ပြောဒီခန္ဓာကြီးဒုက္ခဒုက္ခတိကြမဟုတ်ဘူးအဖြစ်ပြမြင်တာဒုက္ခလည်းမြင်တာ။အနတ္တလည်းမြင်တာပဲ။သူ့ဘုံသူ့ဆောင်ကိုယ်မပြတ်ချင်းပြတ်သွားတာပဲ။ဖြစ်ချင်းတည်းကိုယ်မတောင်းတာလည်းတောင်းတာဒီပြီမတောင်းတာဒီပြီသူကဖြစ်လာမှာ။ကိုယ်တို့မပါသူ့တဘောသူ့ဆောင်တာအနတ္တအဲ့တော့ယုတ်ရှိတရားနတ်ရှိတရားမှာယောဂီတို့အတိလေးတက်အောင်ထားနိုင်ရင်ဒါအနိစ္စလည်းမြင်မယ်ဒုက္ခလည်းမြင်တယ်အနတ္တလည်းမြင်တယ်အဲ့ဒီလက္ခဏာကိုမြင်တဲ့ဉာဏ်မှဒါဝိပဿနာလို့ခေါ်တယ်ဒီလက္ခဏာမမြင်ဝိပဿနာလို့ဘယ်လိုပဲပြောနေပြောနေဝိပဿနာမဟုတ်ဘူးဟောပုံတိုင်းရဲ့လမ်းကြောင်းတည်းပေါ့အဲ့ဒီလမ်းကြောင်းပေါ်ရောက်ဖို့ရည်ကြီးတယ်ဟောလမ်းကြောင်းမှာတော့ပုံတိုင်းဒီမှန်တာလည်းမြင်ဘူးယုတ်နာလေးမြင်နေတာလည်းကြည့်အခုလည်းရုပ်လိုကြီးတွားစေရစင်မကြီးတွားတယ်ကျုပ်လေးကြွားလိုက်လေးသဘောလေးပေါ်လာတယ်ဟောသဘောလေးဒါဝါယုတဲ့ပုံကလေးပေါ်လိချာနေလိုက်တယ်ဟိုကဒေတာလေးမရှိတော့နင်းလိုက်တယ်မြေကြီးနဲ့ကျွန်တော်တို့ကတိတ်ခနဲ့တွန့်ကန်သဘောလေးပေါ်လာတယ်ပေါ်ပြီးတော့မရှိတော့ကဲဘယ်တော့ဒါလေးတွေသတိထားရမယ်ဆိုရင်ဒါဝိပဿနာပဲဖြစ်ပြလက္ခဏာမြင်တယ်ဘုရားခေါ်တာရှင်းရှင်းလေးလွတ်လွတ်လေးဒါမစ္စိမပရိပရာဒါကိုတချို့ကောင်းကံဘလို့ချင်းအညာလို့ချင်းရောက်အထူးဆန်းလုပ်ပြီးချင်းတရားယူတယ်တရားယူတယ်အယူတော့သူကသူကအဆန်းထူကြီးချင်းရောက်တခါတည်းတရားလမ်းစဉ်မှာပျောက်တော့ပါမစ္စည်းမှာပြိပြန်လမ်းစဉ်မှာမရှိတော့ယူယူလေးပါတတိလေးပဲလိုတာပါဒါမှမဟုတ်တတိပဌံတရားဆိုတာကတတိပဌံလို့မရဖခင်ပြန်ပြန်မလို့ဝိပဿနာမှာတတိပဌံနဲ့လို့မလို့တတိရှိရအဲအခုပုံလိုက်စီမောနာတတိပဌံနဲ့ကြောင်းမရောက်ပါတော်ရုပ်လိုတိက္ခာလည်းကြောင့်ကိုရောက်ဖို့ကြည့်တယ်နော်။တောင်းလို့ဘုန်းကြီးတို့တမောရီယာလေးပေးတာလိုလည်းဒီပဲ။အခုအသက်ရှင်နေဝမ်ဖိတ်ကတင်းလာတယ်။နော်။ပေါ်လာတဲ့ပေါ်လေး။ဝမ်ဖိတ်ကတော့မရှိဘူး။တင်းတဲ့ပေါ်လေးမျိုးရှိဘူး။တင်းလာရင်တဖြည်းဖြည်းပြောင်းလဲပြောင်းလဲသွားနေ။တော့ဆိုတော့မရှိတော့ဟုတ်။အနိစ္စလက္ခဏာပြ။ရောသွားတယ်တဖြည်းဖြည်းပြောင်းလဲသွားတယ်။နောက်ဆုံးတော့ရောတဲ့ပေါ်လေးလည်းကုန်သွားတယ်။နောက်တစ်ပေါ်လာတယ်အသက်ပေါ်လာတဲ့ဒီလိုပဲသွားမှာပဲ။ပေါ်ပြီးတော့ပြတ်ရှင်မကခုံတဲ့ဝေါ်လေးကြီးတစ်ချက်ကုန်နဲ့မရှိတော့ဘူးနောက်တစ်ချက်ကုန်နဲ့မရှိတော့ဘူးနောက်တစ်ချက်ကုန်နဲ့ပြတ်သွားတာပဲရုပ်တရားပြတ်ခုံရင်ခုံတဲ့ဝေါ်လေးကိုသိနေတဲ့အတိအကျရှိတယ်နောက်တစ်ချက်ကုန်နဲ့နောက်ဦးတည်လေးလာရှိသည်မရှိတော့ဘူးကဲရုပ်နဲ့အပြတ်နာလည်းအပြတ်ပြီလို့မြင်သွားတယ်ဖြစ်ပြီးပြတ်တဲ့လက္ခဏာကရှုဖြစ်ပြတ်သွားရှုလေဆိုတာလိုက်တော့ဖြစ်ပြတ်ပြီးရုပ်ရတာမဟုတ်ဘူးဖြစ်နေတာကိုညံနဲ့မြင်ရမယ်ပြတ်နေတာကိုညံနဲ့မြင်ရမယ်အဲဘုရားဒီလိုခေါ်တာအဲ့ဉာဏ်နဲ့မြင်ပေါ်တတိရှိရအခါတိုင်းလည်းဖြစ်ပြန်နေရှိတာပဲတတိမရှိတော့မမြင်ဘူးတတိရှိတော့မြင်လာတယ်တတိပဒံလည်းတော့မရောပါဘူးဟုတ်ပုဏ္ဏိစီမောင်းတာဒီလမ်းစဉ်တိုင်းကွာတာအနာကံပြတ်သွားတယ်အေးအမြန်လိုက်ကြလားမြင်တယ်ဘာကြောင့်လဲဟုတ်အေးဘုရားရှင်ကိုယ်ပြန်ကခုနဘိက္ခုလို့ခေါ်ရင်းကြောင့်ပါအเจ้าကြီးအများကြီးရှိတယ်ရန်ကဘိက္ခုလို့ခေါ်တာအေးနည်းနည်းပြောလိုက်ဘာဘေကုလေတိလေတေဘေနေတိဘေကုကိလေတေကိလေတာရကိုဘေနေတိဖြစ်စီတဲ့ဤတိတံမှာတို့ကြောင့်ဘေကုမီယဟန်ဒီယာကိလေတာရကိုဖြစ်စီနေတယ်တောင်းလို့ဘေကုကိုလာတို့ဆိုရင်ဘေကုဆိုတာကယောဂီတွေဘေကုတွေမှာပါတာပဲကိလေတာဖြစ်စီနေဟိုယောဂီတို့ဘာတွေလုပ်လဲဘာဖြစ်ဆောင်နေပြောပြသွားတာဖြစ်စီနေမှာအဲ့ကိလေသာတွေဖြစ်စီရင်ဘိက္ခုခေါ်တယ်ဆိုတော့ကိလေသာတွေမဖြစ်စီမဲ့တဲ့ဟာလောဘတွေပေါ့ဒေါသတွေပေါ့မလုပ်နိုင်ရင်တော့ဒါကိလေသာမွေးပြီးဖြစ်တယ်ပေါ့
တော့ဘိတ်မခုတော့ဘိတ်ခုဆိုတာကိနေတာကိုပျက်စီးမှာဘိတ်ခုဟုတ်အဲပြဿနာလူတွေလည်းပါသွားတရားတကယ်ကျင့်သုံးနေရင်ဘိတ်ခုလည်းပါသွားအဲနောက်တစ်ခါဘိညာပတ္တဒရောတိဘိတ်ခုရန်ဒီစုပ်ပြတ်နေတော့ကိုယ်တွေကိုဘလို့ဘိတ်ခုခေါ်တယ်ဘလို့ခေါ်လဲစုပ်ပြတ်နေတယ်ဟုတ်တယ်ဟုတ်မဆုံးစုပ်ပြတ်နေတော့ရဟန်းကြီးကိုယ်တဲ့သင်္ကန်းကြီးလိုင်းလေးချုပ်ကိုယ်ကြီးရှိကိုယ်ကြီးဟိုပြောင်ပြောမရှိသင်္ကန်းကြီးမှာကြည့်မယ်ဆိုရင်ချုပ်ကိုယ်ကြီးများဘုရားလက်ထက်တောင်းတော့ပတ်သက်ကိုသင်္ကန်းဆိုတာရှိသူများလှုပ်မဲ့တမ်းမဲ့လူမရှိရင်အမိုက်ပုံကြားတဲ့လမ်းထုံလမ်းကြားတဲ့လက်ရှာဟိုစုပ်ကြီးလက်ရှာသူများဘလို့ရောပစ်ထားတယ်အဲ့ဒါကပါတီဆက်ချုပ်ပြီးစီစုပ်ဝယ်ရတယ်အဲ့ဒါစုပ်ပြတ်နေတော့ဝတ်ဒီကိုယ်တို့ရောဘိက္ခုကိုယ်ကြီးဘိက္ခနာဒီလိုယသနာဒီလိုဘိက္ခုလေတောင်းဆတတ်တို့ကြောင့်ဘိက္ခုလေဗါတယ်လေတောင်းဆတတ်အဲပုံရဘလို့စားတောင်းဆတတ်ဆိုတာဟာငါ့ကိုပေးကြမှာတနာကြပါလို့ဒီလိုတောင်းတာမဟုတ်ဘူးဟာအရိယာယသနာကိုလေဟိုတန်ဃာတွေတပိပတ်ပြီးတော့နော်မနက်ဆိုရင်ဒီမှာဆွန်ရက်ရင်မှရက်အဲ့တရားရရှိလို့လုံးမလုံးနဲ့မလုံးနဲ့သူ့ပေါ်ပါမှပြောလို့တော့ခုပစ္စည်းမှမဟုတ်တယ်နော်အဲ့လုံးရတာနဲ့စပ်တော့အဲ့လိုတောင်းဆတ်တဲ့ကြောင့်လည်းဘေကုကိုလေနော်အခုအဲ့ဒါဘေကုကိုရဲ့အကြောင်းကြီးအများကြီးရှိသူမျက်စောပြန်အဲ့ဒီကြောင့်ကြီးဘာမှမပြောပုံတိုင်းစနီးမှမပြောလိုက်တာဟောရုပ်ရှိတရားနာရှိတရားရဲ့ပုံမှာတဲ့လောဘနဲ့လည်းမကတ်ညီနဲ့သူ့ပစ္စည်းပိုင်းဒေါသနဲ့မဖြစ်စင်းနဲ့အဲ့ဒါကြောင့်ဘေကုကိုလေပြောလိုက်ตรอตะกี้ดาวเพชรสีดาเว้ยอาจารย์บอกเลยไอ้เหรอยุคนั้นเนี่ยอาจารย์น่ะปัดตะบิโหไล่ดิอาจารย์เนี่ยก็เลยบาพะยะตะชะเบิกขุขวัญเนี่ยอาจารย์นี่มาပြောเนี่ยดิอาจารย์เนี่ยบาจองပြောไล่ตาเลยสุโอ้ดิโลပြောมาปุญญาอิสิมองเนี่ยเตยามาเนี่ยตะชะนี้แหละเนี่ยเตยามาอาจารย์อดีตอาจารย์มาล่ะบรู้อาจารย์เนี่ยสิดิปุญญาอิสิมองนั่นน่ะดิโกรมะเมษวาพะยะไม่ป่วยนี่ดิกบามากัปปะมะเมษวาพะยะป่วยไอ้กระหม่อมเมษอปะลัดตะตรงน่ะตรัวยุบหนันจองนาบูราดินาบูรีนาบูรายุบยุบไปရှိတယ်นำไปရှိတယ်ปู่ปู่ตัตวะไม่ရှိดูดิน่ะจาบูราดิไอ้จาบูราเนี่ยสึกกะสွဲตัวยุบไปแล้วไอ้นี่ยุบหนันจองนาจาทาบูราไอ้อถอบปันนี่อ่ะရှိน่ะคิดไอ้อถอบปันนี่จองหมดโดดีเนี่ยมาเมษอเนี่ยเตียหัวตรุเนี่ยไก่อยู่ดีโหมายุบหนันเนี่ยยุบหนันมาบาเปเตียหัวอีตรุเตียยามมาหมดตัวบ่มาปุ๊บไอ้ยุบเนี่ยเจ้านี่ปามาสิพะยะยุบเนี่ยเนี่ยเจ้าเปียขอเลยอ๋อได้หมดที่ปุ๊บได้อาจารย์อถอบว่าสิ